အခုတရားကျင့်နေရောက်ပြီတဲ့ရောက်လာတာခင်ဗျာဒါဥစဉ်အဲရောက်လာတာနဲ့ဟောမတူဘူးပေါ့အခုတရားကျင့်နေရောက်ပြီတဲ့ကိုယ်တရားနဲ့ကိုဒါတရားကိုအထုတ်ခြင်းလို့ရောက်လာကြတဲ့ယောဂီတွေဥစဉ်တော့ကတော့ဟိုတနေ့လည်းပြောပြီးပါပြီဥစဉ်လာတာကဥစဉ်ကိုလောကမှာထိမ့်မနိုင်လို့လာခဲ့တာအဲ့ထိမ့်မနိုင်လို့လာခဲ့ရင်လည်းဒီတရားတွေကိုကျင့်ပြီးတော့သိလာတဲ့အခါကျတော့အဲ့တော့မှအဲ့ဒီဥလေးကိုတော့ကျွန်လေးကျေးဇူးတင်တယ်အစတော့ကတော့ကျေးဇူးမတင်ဘူးပေါ့ထိုင်တော့ကတော့ဒီဝေဒနာတွေတက်တဲ့အခါကျတော့အခုယောဂီတွေလည်းတရားကျင့်တဲ့အခါကျတော့ဒီဝေဒနာကတော့ဖြစ်တာပဲဒီရုပ်ကတော့အဲ့လိုကျင့်ရင်းနဲ့ဒီလိုကိုယ့်ရဲ့တရားပေါ့တရားအားကောင်းရင်ကောင်းတယ်လို့ဒါဒီတရားတွေကအရာရှိပါတယ်အခုထိုင်မရလို့မဟုတ်ဘူးဥစဉ်တို့တရားကျင့်တော့ကလည်းဒီဆရာတော်ကြီးရဲ့ဟောကွက်ပြောကွက်တွေကိုတရားတက်ပြီးတော့ဒါကျင့်ကြံအားထုတ်တယ်ဒီတစ္ဆခန်းလောက်ပြီးသွားပါတစ္ဆခန်းလောက်ပြီးသွားတဲ့အခါကျတော့ဆရာတော်ကြီးဟောတယ်ဒီတရားကအခုကျင့်လို့အခုသိရင်အခုလွတ်မြောက်တယ်ဒီအခုကျင့်ပြီးတော့နောင်မှဒီသိပြီးသွားမှရမယ်တရားကိုငါမဟုတ်ဘူးအဲ့တော့ဥစဉ်ရတယ်ကျင့်တာကျင့်ရတာအားရှိတာပေါ့အခုကျင့်လို့အခုသိရင်အခုလွတ်မြောက်ပြီးတော့အခုချမ်းသာတယ်ဆိုတော့ဥဒေလိုလိုချင်တာနဲ့ဆိုတော့ဒီအဝင်ခွင့်ကြဖြစ်လောကမှာဒီလူတွေပေါ့လူတဲ့အခါကျတော့ဒါဥဒေတို့လည်းစုပြီးတာပဲလူတဲ့တက္ကသံဃာတွေကိုဥဒေတို့လူ့ဘဝတော့လူတော်ကလည်းဒီလူတဲ့အခါကျတော့ဒီဆရာတော်တွေကစုပြီးတာပဲစုပြီးတဲ့အခါကျတော့ဒီဖြစ်လျာမှာပေါ့နော်ဖြစ်လျာမှာဒါချမ်းသာအောင်စုပြီးတယ်ဥဒေကမကြဘူးကိုယ်ကပေးလိုက်ပေးရတာလက်ငင်ပေးရတယ်။နောင်ဘဝမှာရမယ့်ဥစ္စာကိုမကျင်းသေးတော့မကြရဘူး။အဲ့တော့ဒီအခုကိုလူလို့ရှိရင်အခုပေးရင်အခုချမ်းသာတာပဲလူစဉ်။အဲ့ဒီလူဆိုတော့ဒီဆရာတော်နဲ့ကြတော့အခုတရားအထုတ်လို့အခုလွတ်မြောက်ရင်အခုချမ်းသာရရတယ်ဆိုတော့အဲ့ဒီဆရာတော်ရဲ့ဟောကွက်ကိုကြည်ပြီးတော့လေဥစဉ်တို့ကျင့်ခဲ့ရတာ။အခုဥစဉ်တို့ကျင့်တယ်လို့လည်းဒီတရားကျင့်တဲ့ယောဂီတွေကျင့်နေကြတာပဲအဲကျင့်တဲ့အပေါ်မှာယောဂီရဲ့တဦးကောင်းတယောက်ကောင်းပါဘူးကိုယ့်ရဲ့ဒီနှစ်သက်ရာတော့ရှိပြီးသားကိုယ့်ရဲ့ဒီဆောတဲ့ဟောကွက်ပြောကွက်တွေပေါ်မှာနှစ်သက်ရာရှိပါတယ်ဥစဉ်တော့ကတော့ဘာလို့နှစ်သက်တယ်လဲဆိုတော့ဒီစိတ်လုံးကိုပဲနှစ်သက်ဒီစိတ်လုံးကိုကိုဥစဉ်တို့တရားအထုတ်တဲ့ခါကျတော့ဆရာတော်ကြီးကဥစဉ်တို့ဘလောက်ပဲတွင်နေပါလေငိန်နေငိန်နေစိတ်လုံးကိုတက်အောင်ပြစ်နိုင်တယ်တစ်ချက်မလွဲစေရဘူးအဲ့ဒါကိုဥစဉ်ကသဘောကျတယ်အဲ့စိတ်ကိုသိအောင်ဟိုကျင့်မယ်ကိုယ့်ရဲ့ဟိုတဏှာနဲ့ပေါ့ကျင့်တာပဲကျင့်တဲ့ခါကျတော့လည်းဒါအရင်တော့ကတော့မသိဘူးပေါ့ဒီဘက်ပိုင်းရောက်လာမှဒါတဖြည်းဖြည်းနဲ့သိသင့်သလောက်သိတိုင်းသလောက်သိလာရတယ်ဒီတရားတွေကျင့်ပြီးတဲ့အခါကျတော့လေယောဂီတွေဒီကိုဒီစခန်းမှာပေါ့ဒီစခန်းမှာမရသေးရင်နေပလိုက်စေကျင့်တာကျင့်ကိုသွားရင်လာရင်စားရင်တောက်ရင်လှုပ်ရင်ကပ်ရင်နဲ့ဒီတရားတွေကရရှိပါတယ်ဥဒ္ဒေတဲ့လူလောကမှာတော့ကအလုံးလုံးရင်နဲ့ကျင့်တာပဲကျင့်တဲ့အခါကျတော့ဒီအလုံးလုံးတဲ့အလုံးလုံးလို့အလုံးပြီးသွားလို့ရှိရင်လူများတွေကအဲ့သူများတွေကအဲ့တော့ဥစဉ်လည်းအဲ့တာပဲလူ့ဘဝတော့ဒါပေမဲ့အဲ့လို့မရဘူးဒီတရားကိုမထိုင်ရဘဲနဲ့ကိုအဲ့လို့မပြောဘူးအနယ်လေးမထိုင်ရဘူးဆိုရင်တဏှာကြီးတဏှာရတော့အနယ်လေးပဲတဏှာကြီးတဏှာကြီးပဲတစ်ခါတလေကြတော့လည်းနဏှာကြီးနဏှာကြီးကြော်သွားတယ်ကိုယ့်ရဲ့ဟိုတဏှာတရှိန်ပေါ့တဏှာတရှိန်ကိုထိုင်ရတယ်ဒီတရားကိုတကယ်ဆွဲသွားပြီဆိုလို့ရှိရင်တရားကျင့်တဲ့ယောဂီတွေဘလောက်ပဲအလုံးရှုပ်ရှုပ်အလုံးမအားဘူးလို့ပဲဘလောက်ပဲပြောပြောဒီတရားကိုတကယ်ဆွဲသွားရင်လေအလုံးပြီးရင်ပြီးတဲ့အချိန်ကိုထိုင်ရမှာည10နိုင်မှပြီးတယ်10နိုင်မှပြီးလဲဒီတရားကိုမထိုင်မဲနဲ့ကိုအဲ့လိုဘုမပြောပါဘူးဥစဉ်တော့လူ့ဘဝတည်းကနေခဲ့တော့ပါလေအဲ့လိုကျင့်ရင်ကျင့်ရင်လေဒီနေ့တော့ခံကြတော့ဒီတရားအထုတ်တာမဟုတ်ပါဘူး
nigen aya no lo le aya no lo di apo tha twa de kha ja lo ni dai le di lo wa twa ni da ba a ni ta ni ja lo a ni apo twa yin ne di ta wa ji o ngong ji lai de kha ja lo ji ma myin ba ne di a mong ni ba myin da ba a mong ni myin de kha ja lo ko ko ba phit bi le ya yu myan yu bi la ba phit bi le sia thama ne le we da o sia thama ne we ni de kha ja lo ba lo ma le ma lou da o a lou ba le lou ya di yauk sa le myin ni ya ba ba ji ji a goun long wa a mong ni yue myin ni ya tet pin ni ji le a mong ni ba di ji ri ji le a mong ba ni ji ri ji le a mong ba di khwe ri jet ri wet ri ji le a mong ba myin ya အမုံဝဲမြင်ရတော့ကိုယ့်ကိုယ်ပြန်ကြည့်တော့လဲအမုံပဲကိုယ်လောက်တဲ့ဒီအလောက်ကဒီစဘာကြီးရတော့စဘာပြင်နေကြည့်လဲအမုံပဲဒါစဘာတော့ရိတ်နေတာပဲရိတ်ပြီမဲ့လို့စဘာမပါဘူးလက်ထဲမှာတစင်မပါဘူးကိုယ်ကန်တာလည်းအမုံပဲကိုယ်ပါလာတာလည်းအမုံပဲကိုယ်ရုပ်ဝါလည်းအမုံပဲဒါပဲအဲ့ဒီအမုံနဲ့နေရတာကိုတော်တော်လေးဘယ်နှစ်ရက်ကြာလဲဆိုတော့3ရက်4ရက်လောက်ကြာတယ်အဲ့ဒီအမုံကိုနေရတာအဲ့ဒီ4ရက်လောက်ကြာပြီးသွားမှာเออบะโลลงพี่တော့ชุโลชุอ่ะมันไม่ติดมันติดတော့ညော်တာဗောဆရာတော်ညော်တယ်ဒါမို့ရင်ဒီဆရာလေးတွေညော်တယ်ညော်တဲ့အခါကျတော့ဒီတော့ခင်မရဲ့တော့ပညာရဲ့ပြန်ကြွလာဦးဇင်းကွင်းတယ်အဲ့ဒီဆရာလေးတွေပြန်ကြွလာတယ်ဆိုတော့ကိုဖြစ်တဲ့ဥစ္စာကိုကိုလျှောက်တာဗောလျှောက်တဲ့အခါကျတော့သူတို့ကဗာပြောလဲဆိုတော့ကောင်းလဲတခါကြီးအမုံနေတာအဲ့ဒီအမုံသာဆက်ရှုဆက်ရှုလို့ဒါပဲပြောတာအဲ့ဒါပဲဆက်ရှုနေရတာပဲရှုတဲ့အခါကျတော့ဒီ၄ရက်နေနေ့ခင်အချိန်လောက်ကြာတော့ဒီအမုံတွေကဖြတ်ဆိုကြောက်သွားကြောက်သွားတော့ဒီလူတိုင်းပဲဒီလူပဲမြင်တဲ့အတိုင်းပြန်မြင်တာပဲဒါပေမဲ့ဟိုအမုံမြင်တဲ့ဟာကြည့်လိုက်ရင်ဒီအခုဇဂါကြီးတွေဇဂမကြီးတွေတယောက်ကမရှိတော့ဒီလူရုပ်ပုံကြီးပဲအကုန်လုံးကအမုံတွေကြီးပဲအဲ့တော့ဒီဘက်ဘေးကမြင်တဲ့မြင်တဲ့အမြင်နဲ့ဒီဘက်ဘေးကသိတဲ့အသိနဲ့ပြန်နေရင်တော့ကရောက်တယ်။ဟိုဘက်ဘေးကအမုံမြင်တဲ့အမြင်နဲ့အသိနဲ့နေလို့ရှိရင်တော့ကမရဘူး။အဲ့တော့ဒီဘက်ဘေးကိုမြင်လို့တော့ကရောက်မှဆိုဟိုဘက်ဘေးကိုပြန်ပြီးတော့အာယုံပြုနောက်လက်ချင်းမှညားလာတော့ပြုစရာမလိုတော့သူ့ဘာသူဒီအလိုလိုမြင်ပြီးသားပဲ။အခုကြည့်နေတဲ့ဒကာတွေဒကာမတွေကြည့်နေတယ်ပေါ့ဦးဇင်းကကြည့်တယ်။ကြည့်တဲ့အခါကျတော့ကိုမြင်ခြင်းလို့ရှိရင်ဒီအာယုံကျုပ်လိုက်တယ်မမြင်ခြင်းရင်အာယုံသိမ့်မလိုက်တယ်အာယုံသိမ့်ရင်မမြင်ရတော့အခုအများကြီးရှိတဲ့အထက်မှာဒီတယောက်ကြည့်ရင်ဒီတယောက်ပဲမြင်ရတယ်သူကတအာယုံတစ်စိတ်ပဲရှိတာဟုတ်အာယုံတစ်စိတ်ပဲရှိတော့ဒီကြည့်တော့အကုန်လုံးမြင်နေရတယ်လို့ပေါ့အခုယောဂီတွေဒီသမင်းဝိုင်းမှာပဲဖြစ်ဖြစ်ပေါ့ကိုယ်အိမ်မှာလေတည်တည်ချာချာကြည့်ကိုဒီအာယုံပြုတ်တဲ့ဒီအခုလဲတာမြင်ရတာဟင်းခွက်ဆိုလဲဟင်းခွက်အခွက်လဲတာမြင်ရတာမသိတော့အကုန်လုံးမြင်နေရတယ်လို့ပဲနောက်တော့အာယုံလေးကဖြန့်လိုက်မှအကုန်လုံးမြင်ရတယ်ဘာဖြစ်လို့ဒီတစ်ခွက်လဲမြင်ရတယ်လဲဆိုတော့ဒီအာယုံကတအာယုံပဲရှိတာဟုတ်တအာယုံကတစိမ့်ပဲရှိတယ်တစိမ့်ပဲရှိတော့မြင်တာလဲအခုပဲမြင်လို့ရတယ်နောက်ခုမြင်လို့မရဘူးအဲ့ဒါကိုမသိတဲ့အခါကျတော့ဒီစိတ်တွေရဲ့အကူဆက်ဒီအာယုံတွေရဲ့အသွားလာကမြန်ဆန်လုံးအကြည့်တဲ့အတွက်ယောဂီတွေဒီအကုန်လုံးမြင်တယ်တွေ့တယ်လို့ထင်နေရတယ်အဲ့ဒါကလည်းကိုယ့်ကိုအထုတ်ရင်းနဲ့ဒီမြင်တဲ့အပေါ်မှာကွဲသွားမှလည်းတစားစီသိသွားတယ်ဦးသိန်းတို့လည်းအရင်တော့မသိဘဲသိမှလည်းဒီတရားတွေကျင့်လာတော့မှသူ့ဘာသူတစားစီကွဲသွားတယ်အဲ့ဒါသာဒီကွဲတဲ့ခါကျတော့ပြန်ပြီးတော့အဲဆက်ပြီးတော့အရှိကိုကျင့်ရတာပဲအရှိကိုကျင့်တဲ့ခါကျတော့ကိုရှုတတ်တယ်လို့ရှုတာပဲရှုတာပေါ့ရှုတဲ့ခါကျကိုအဲဓာတ်နဲ့ရှုရင်လည်းရှုသွားတာပဲဒီယုံနာနဲ့ရှုရင်လည်းရှုသွားတာပဲသဘာဝလို့ရှုရင်လည်းရှုသွားတာပဲအရင်တော့ဆိုဦးစင်းကိုတရားပြခိုင်းတယ်တရားပြခိုင်းလို့ရှိရင်ဦးစင်းပြတာပဲဒါဦးစင်းနန္ဒာကြီးကတော့ပြည်တယ်အဲ့နန္ဒာကြီးပြည်လို့ရှိရင်ဘယ်နှခုပြောလဲဆိုတော့ဦးဇင်းသုံးခုပြောရင်နှစ်နာရီပြည့်ပြီ။ထိုင်ကြည့်နေတာပဲ။ထိုင်ကြည့်ပြီးတော့အဲ
ကိုထင်ထင်ရှားရှားသိမှတစ်ချက်ပြောသူတို့မှသွားတဲ့နေတာပဲတေးချာချာထိုင်ကြည့်ပြီးတော့ပြောอ่ะဟိုတော့ကတော့ပြောလည်းမပြောတတ်ဘူးအဲ့ဒီဥသိန်းပြလို့ရှိလို့ရှိရင်၃ခု၄ခု၄ခုဆိုတာအများဆုံးအဲ့၃ခုပြောပြီးသွားရင်၃လုံးလောက်ပြောပြီးသွားရင်နှစ်နာရီဆိုတဲ့အတိတ်ထံကပြည့်သွားပြီနောက်တော့ဆက်ပြီးတော့ကျင့်တဲ့အခါကျတော့ဒီရုပ်ပေါ်မှာဒီတန်းနဲ့ရှုလို့ရှိရင်လည်းဒီဓာတ်တွေကသူ့ဟာသူ꿰သွားတယ်ဒီဓာတ်၄ပါးပေါ့ဒီဓာတ်၄ပါးကိုမြည်ပြီးတော့ဒီဓာတ်၈ပါးဖြစ်တယ်ဒီဆက်လို့ခေါ်တော့ဒီအစင်အနက်အယတာဒီအယတာဆိုတော့ဩဇာဓာတ်ရေဓာတ်ဒီနဲ့ပေါင်းစုပြီးတော့ဓာတ်ကြီး၄ပါးပေါ့ဓာတ်ငယ်၄ပါးပေါင်းတော့ဓာတ်၈ပါးဖြစ်တယ်အဲဓာတ်၈ပါးကလည်းဘလိုလဲဆိုတော့အဲ့ဒီရှစ်ခုစုမှာတမုံတမုံမှာတတိတတိမှာဒီခန္ဓာ၅ပါးဖြစ်ပေါ်လာတဲ့ဒါသူ့ဘာသူ꿰သွားတယ်အဲ့တော့ဥဒင်းကမေးတယ်ဒီဓာတ်ဆက်ချက်ပါဒီဖြစ်တာဘလိုလုပ်ဖြစ်တယ်လဲဘလိုလုပ်ဖြစ်တယ်လဲဆိုတော့ဒီဓာတ်ဆက်ချက်ပါဖြစ်တာကဒီဓာတ်၄ပါးနဲ့ဆက်ရပြီးတော့ဖြစ်တယ်ပေါ့ဥဒင်းကမဟုတ်ဘူးဒီမှာဒက်၄ပါးနဲ့ဒက်၈ပါးအကန့်ပြတ်သွားပြီဘလို့မှဆက်ရှုလို့မရတော့ဘူးနောက်တော့ကဒက်၈ပါးဖြစ်တယ်ဆိုတာကဒီအမုံကဒီဒက်၄ပါးဒက်ကြီး၄ပါးနဲ့ဒီဒက်ငယ်၄ပါးပေါင်းတော့အမုံတမုံဖြစ်အဲ့ဒီအမုံတမုံကနေပြီးတော့ကြောင်းလွှဲပြီးလို့ဒီလိုရုပ်တံဖြစ်ဒီရုပ်တံဖြစ်လာတော့ကဒီအခန္ဓာ၆ပါးဆိုတာဖြစ်လာဒီအခန္ဓာ6ပါးပေါ်မှာအတိုက်တဲ့6ပါးလားတိုက်အဲ့ဒီအတိုက်တဲ့6ပါးလားတိုက်တော့မှအပွင့်တဲ့ဒီနားဆိုလဲနားအကြည့်ရောအသံလားတိုက်တော့ကြာတိဆိုတဲ့အင်းတိကြတဲ့တတ်ထွက်လာမျက်စိနဲ့ဆင်းနေတဲ့ရင်ဒီမြင်တိဆိုတဲ့တိကြတဲ့တတ်ထွက်လာအဲ့လိုတိကြတဲ့တတ်တတ်ထွက်မှာအဲ့ဒီတော့မှ18ပါးဖြစ်တယ်အခန္ဓာက6ပါးအတိုက်တဲ့က6ပါးဒီအပွင့်တက်က6ပါးဆိုပြီးတော့ဒီဓာတ်18ပါးဖြစ်လာရတယ်ဒီဓာတ်18ပါးတော့ကတော့ဘူးမဖြစ်သေးဘူးဒီရက်သက်တွေအဆရှာလို့မရသေးဘူးဒီအမုံတမုံလေးရနေတစ်ဖြည်းဖြည်းပြောင်းလာပြီးတော့မှဘုံဘုံဟောတယ်လို့ဒီရေကြီးရေနောက်သွေးတဲ့သားတွေပြောင်းလဲပြီးတော့မှကုလားနဲ့24ရက်ရောက်တော့ဒီလိုပုံစံဖြစ်လာအဲ့ဒီတော့မှဒီဓာတ်ဒီဓာတ်18ပါးအဲ့ဒီတော့မှစဖြစ်ကြတယ်ဥစဉ်သိကြတော့အဲ့ဒီလိုတစားကြီး꿰ပြီးတော့လေဦးဇင်းတို့ဒီခန္ဓာမှာပဲကျင့်ရင်ကျင့်နဲ့သိလာတာပါပဲယောဂီတွေယောဂီတွေလည်းကျင့်လို့ရှိရင်ဦးဇင်းတို့ဒီသိတယ်လို့မြင်တယ်လို့မြင်ကြပါပဲဒီကိုတရားကျင့်တဲ့အခါကျတော့ရှုတဲ့အခါကျတော့ဘာကိုရှုရတယ်လဲဆိုတော့ဒီတိချတဲ့တက်ထွက်လာတာကိုကြည့်ရတယ်အဲ့တိချတဲ့တက်ထွက်လာတာကိုမမြင်တဲ့အခါကျတော့ယောဂီတွေဘလို့မှမရှုတော့ဘူးဒီအခုထိုင်နေတယ်အခုထိုင်နေကြတော့လေအဝမှန်နဲ့ကာယကုနဲ့ချိတွေ့မှုကြတော့အမှထုံတာလေးတွေပေါ်လာတယ်ကြိုက်တာလေးတွေပေါ်လာတယ်ကျင်တာလေးတွေပေါ်လာတယ်အဲ့ဒီပေါ်တဲ့ဒီထုံတာတွေကျင်တာတွေကြိုက်တာတွေပေါ်တာကဒီရုပ်မှာလည်းအဲယောဂိတွေမရှိဘူးလားဆိုတော့ရှိတယ်ပြောပါပဲတကယ်တမ်းကြတော့ဒီရုပ်မှာကဥပ္ပတုသဘာဝတော့ရှိတာပေါ့ဒီထုံတာတွေကျင်တာတွေအောက်တာတွေကြိုက်တာတွေခဲတာတွေမရှိပါဘူးဒီထိုင်တဲ့ကာယကုနဲ့အောက်ဝအမှန်နဲ့ချိန်တွေ့လို့ဒီပူတာတွေတင်းတာတွေတောက်တာတွေတိကျတတ်တတ်ထွက်လာကြတယ်အဲ့လိုတိကျတတ်ထွက်တာကိုမြင်အောင်ယောဂီတွေကရှုပါတယ်အခုကြည်စီဆိုထုပလိုက်တယ်ကြည်စီရဲ့ကြည်စီဘူးရဲ့ထုလိုက်တော့အတန်တတန်ထွက်လာအဲ့အတန်တတန်ထွက်လာတာဒီကြည်စီမှလည်းမရှိပါဘူးကြည်စီရဲ့ဘုံမှလည်းမရှိဘူးသူတို့နှစ်ခုသွားပြီးတော့ကျေးဇူးဆိုတဲ့ရုပ်တရားရဲ့အဲကျေးဇူးကိုထုတဲ့ကျေးဇူးပုဆိုတဲ့ရုပ်တရားရဲ့ရုပ်နှစ်ခုပေါင်းလိုက်မှဟိုဒီအတန်ဆိုတဲ့ဒီအတန်ရုပ်ဆိုတဲ့ဒီတက်တက်ကထွက်လာတယ်ဒီနားနဲ့အတန်နဲ့တိုက်လို့ရှိရင်နားအကြည့်ကိုဟိုအပြင်ကဒီအတိုက်တက်ကလာတိုက်တယ်အဲ့ဒီအခန္ဓာနဲ့အတိုက်တက်နဲ့နှစ်ခုပေါင်းစုလိုက်တော့မှအတန်ဆိုတဲ့တိချတဲ့တက်ကထွက်လာတယ်အဲ့ဒီတိချတတ်ကိုမြင်အောင်ရှုနိုင်ရောအဲ့ဒီတိချတတ်ကိုမြင်အောင်မရှုနိုင်ရောဟိုဘက်မှာဆက်သွားပြီဒီကြားတဲ့အတန်ပေါ်မှာ
อาดามะละขุยตันสุขุยตันจัตตันสุจัตตันอะติมาสัตว์ตัวไอ้ติชาตะกุญญ์ญีนี้โลชุโลญญ์ตัวเองไอ้นี่จ้ายิงจ้าได้อบมาเวะตุบะตุอะชีมะสัตว์ตัวญินรู้ชื่อเองแหละญินได้อบมาอะชีโหสัตว์มันตัวเราดินะคองละอนันตะต่ายเองแหละต่ายได้อบมาอะชีโหสัตว์มันตัวเราตุบะดินะคุต่ายสั่นรู้ชื่อเองติชาตะปอดาลีเวะอะตาลีตะติทาပြီးတော့နေတော့อะชีโหไม่ไล่တယ်ဘာဖြစ်လို့အရှိ့ကိုမလိုက်လဲဆိုတော့ဒီနှစ်ခုတိုက်ဆိုင်လို့ရှိရင်တစ်ခုထွက်လာတာကိုသိသွားတဲ့ခါကျတော့အရှိ့ကိုဆက်မလိုက်တော့ဘူးပေါ့အခုယောဂီတွေကအကြောင်းတစ်ခုတိုက်ဆိုင်ရင်တိကျတဲ့ထက်လာထွက်လာတဲ့ဒီတတ်တက်ကိုမသိတဲ့ခါကျတော့အဲ့ဒီထွက်လာတဲ့တိကျတဲ့ကိုကြော်ပြီးတော့ဟိုအရှိန်လွန်ပြီးတော့မရှိတာတွေရှောက်ပြီးတော့ယူမိဒီနာနဲ့အတန်နဲ့တိုက်ရင်လည်းဒီအတန်ကိုကြော်ပြီးတော့အပြင်ကိုချော်ယူတယ်ရစီနဲ့အစင်းနဲ့တိုက်ရင်အစင်းကိုကြော်ပြီးတော့ဟိုအရှိကိုကြော်ယူတယ်။နှာခေါင်းနဲ့အနက်နဲ့တိုက်ရင်အနက်ကိုကြော်ပြီးတော့ဟိုမိဖို့ကြောင့်လည်းသွားယူတယ်။အဲ့ဒီတော့တလွဲစီဖြစ်ဒီရုပ်ကအရှိပေါ်ပြတာနဲ့ယောဂီဟိုနဲ့ဥသွင်းလို့သိတာနဲ့အခြားစီဖြစ်မျက်စိကဒီအစင်းကမျက်စိကိုလာတိုက်လာတိုက်ပြီးသွားရင်ဒါတိုက်ပြီးသွားတဲ့နေရာမှာပြတ်သွားပြီ။တိုက်ပြီးပြတ်ပဲไอ้ไตบีเป็ดดาโหไม่ตีแต่คาจ้ะတော့โอ้อาชีโหสัตว์ตัวတော့ล่ะบ่อะนี่อาจารย์นักคู่ไตโหลดิตีชะแต่ตะๆถั่วละได้หาแล้วกูก็เลยไม่แย่บาวโยมนี่ไม่แย่หนูแหละโอ้อาชีโหสัตว์หนูไม่ได้แย่หนูชื่อเองတော့โอ้อาชีโหสัตว์ไม่มาเว้ยอะนี่อาชีโหไม่สัตว์ผู้สุดาไอ้โหลตีชะแต่ตะๆถั่วละได้หาบ่อะนี่ไอ้ไตโหโหเหนียวชุ่นไหนวะဒီနေ့ရင်ရက်လာအဲ့တော့ဘယ်အပြင်ကိုမလိုက်တော့အဲ့ဒီယောဂီကဟိုအပြင်လည်းမလိုက်တော့ဒီခန္ဓာရဲ့အတွင်းထဲလည်းမလိုက်တော့ဘာဖြစ်လဲဆိုတော့ဒီမျက်စိရဲ့နှာခေါင်းရဲ့ပါးစပ်ရဲ့ကိုယ်ရဲ့ဒီမနှောရဲ့အဲ့ဒီ6ခုမှာအတားလေးတတိထားနေတယ်ဘာဖြစ်လဲဆိုတော့ဟိုအပြင်လိုက်เสียရမလို့လေအပြင်ကအတိုက်တက်မှန်တည်းများကကိုယ့်ရဲ့အခန္ဓာကိုလည်းတိုက်တယ်ဒီအခန္ဓာကိုလည်းအတိုက်တက်ကအခန္ဓာကိုလာတိုက်ရင်တိချတတ်တတ်ကတော့ပေါ်မှာပဲအဲ့ဒီပေါ်တာဟိုသာအသာလေးတတိလေးနဲ့ထားပြီးတော့ရှိရင်အဲဒီကြားတဲ့အတန်ဆိုအတန်မှာရက်ဒီကားဆိုလဲကားတန်ပြောပြောပြရတာပေါ့ကားတန်လို့တော့ဒါမဲ့ဒီအတန်ပဲကြားတယ်ကားဆိုတာမပါပါဘူးအဲ့ဒီအတန်ကိုမြည်ပြီးတော့နောက်တော့ဒါကားတန်ဆိုင်ကယ်တန်တွားလုတာဒါကြော်သွားပြီအတန်ကိုကြော်သွားပြန်ပြီအတတည်းမြင်နေရတဲ့ခါကျတော့ဒီပုံပြတဲ့အရှိတရားနဲ့ဒီစိတ်ဒီစိတ်ကသွားထွက်တည်တယ်နဲ့တလွဲစီဖြစ်အချက်မှမတည်ဘူးဦးဇင်းတို့ကြည်တာကြတော့လေတလွဲစီဖြစ်ဘာဖြစ်လဲဆိုတော့ဒီအရှိကိုကြော်ပြီးတော့မရှိတာကိုသွားပြီးတော့ကြော်ယူလိုက်တဲ့အတွက်တလွဲစီဖြစ်နေတာပေါ့အဲ့ဒီတလွဲစီမဖြစ်ရအောင်ဒီအောက်စာကိုပြန်ပြီးတော့မြင်တော့မှယောဂီတွေဒီတိုက်ရင်တိုက်တဲ့နေရာမြင်မြင်တဲ့နေရာနှာခေါင်းနဲ့အနက်နဲ့တိုက်ရင်တိုက်တဲ့နေရာကိုကသွားပြီးတော့ရက်ကတာမဟုတ်ဘူးကိုကသွားရက်ရင်ဟိုအတ္တကြီးပါသွားရင်ခုကသူမြင်လို့ရက်တယ်ဘာဖြစ်လို့မြင်လို့ရက်လဲဆိုတော့ဟိုဒီစိတ်ကသွားထွက်တည်တာကမရှိတော့တာကိုမြင်သွားတယ်ဒီခွေးတွေကြက်သေးတွေဆိုတာမရှိဘူးနားပါလားတိုက်တာအမှန်မျက်စိကမျက်စိကမြင်တာအစင်းဒီနှာခေါင်းကသိတာအနက်ဒီပါးစပ်ကသိတာအရသာဒီကာယကိုယ်ကကာယကိုယ်ကသိတာကကြော့တယ်မှာတယ်အေးတယ်ပူတယ်မနှောကသိတာကသူတွေးတယ်ကြံစီတယ်ဒါပဲလုပ်လို့ရတယ်ကြံတဲ့ဟာတွေကသူတစ်ခုမှမရှိဘူးအဲ့ဒီမရှိကြောင်းကိုသိသွားတဲ့အခါကျတော့မှအဲ့နားတယ်ရပြီးတော့တန်ရှုရတာပဲအဲ့ဒီလိုရှုပြီးတော့လည်းတဖြည်းဖြည်းအရှိကိုဆက်ရှုတဲ့ခါကျတော့သူ့ဘာသူတဖြည်းဖြည်းတွေးရတွေးရတော့ကိုယ်သိတယ်လို့တော့ပေါ်လာတာပဲယောဂီတွေတဏှာကိုတစ်မျိုးတဏှာကိုတစ်မျိုးပေါ်တဲ့အတွက်ကိုယ်ခန္ဓာမှာပဲပြန်လဲပြီးတော့ဆင်ခြင်ပြီးတော့ရှုရတယ်အခုယောဂီတွေလည်းယုံနဲ့နဲ့ဦးဇင်းတို့လည်းယုံနဲ့နဲ့ဆိုတော့ဒီရုပ်နဲ့ချင်းတူနေတဲ့အတွက်ဘာသူဖြစ်ဖြစ်ကျင့်ရင်ရ
ရမှာကြီးပဲအဲ့လိုကျင့်တဲ့ခါကျတော့မှဒီဘယ်လိုဆိုတော့ဒီကိုယ့်ရဲ့ဆရာသမားတွေအပေါ်မှာအဲမိဘတွေအပေါ်မှာကြည်ညိုတက်လာအရင်ဟိုဘာဖြစ်လဲဆိုတော့မကြည်ညိုတက်ဘူးဘာဖြစ်လို့မကြည်ညိုတက်တယ်လဲဆိုတော့ဒီပုံမဲမြင်တာကိုပုံမဲမြင်တယ်ဂုံမမြင်တဲ့အတွက်ဒီတရားတွေကျင့်တော့မှဒီဆရာသမားတွေရဲ့ဒီဂုံကျေးဇူးကိုသိလာတယ်ကိုယ့်ရဲ့ဆရာသမားတွေရဲ့ဒီသီလဂုံသမာဓိဂုံပညာဂုံဒီဂုံတွေကိုဥပွယ်တော့တယ်ဗဇက်ပြောရတော့အဲဒီဆရာသမားဒီဆရာသမားလို့ပြောပြရတော့ဒါပေမဲ့မပြောလို့လည်းမရဘူးဒီပဲပြရမြင်တာကြတော့သူ့ရဲ့ဂုံတော်တွေပဲဥပွယ်တော့အဲ့ဒီဂုံတော်မြင်တာဂုံတော်ပုံတော်တွဲပြီးတော့ဥပွယ်တတ်တယ်အဲ့ဒီဂုံတော်ကိုမမြင်လို့ရှိရင်တော့ပုံတော်ပဲဥပွယ်ကိုယ့်ရဲ့မိဘတွေလည်းဒီလိုပဲကိုယ့်ရဲ့မိဘတွေပေါ်လဲအဲ့ဒီတော့ကကိုယ့်ကိုတွန့်တင်ဆုံးမတဲ့အောက်စားတွေဒါမိဘရဲ့ဂုံပဲဒီနေရာမသွားရင်မသိတော့ဘူးဒီနေရာသွားရင်အန္တရာယ်ဖြစ်တယ်ကိုယ့်ကိုကောင်းသိခြင်းလို့မိဘတိုင်းကကောင်းသိခြင်းလို့ဆုံးမတဲ့မိဘအကြီးပဲအဲ့ဒီကိုယ့်ကိုဒီကောင်းအောင်တွန့်တင်ဆုံးမတာဒီဒါမိဘရဲ့ဂုံကျေးဇူးပဲအဲ့တော့မှကိုယ့်ရဲ့မိဘတွေကိုတစ်ခါတည်းဒီအရင်နဲ့ဆိုင်ရင်ကြည်ညိုတက်လာတယ်လေးစားလာတယ်လေးစားတက်လာတယ်ဒီကျုပ်စုပေးတဲ့အခါမှာလည်းအရင်တော့လုံးမဟုတ်စေတနာသူ့အတူစေတနာပါပါနဲ့ဒါကျုပ်စုတယ်အရင်တော့ကျုပ်တော့ကျုပ်စုတယ်စေတနာပါတဲ့အခါလည်းပါတယ်မပါတဲ့အခါလည်းမပါဘူးဒါဖြစ်လို့ဆိုတော့ကိုယ်ကအလုရှုပ်နေတယ်အဲသူ့တစ်ခါလုပ်ပြရတယ်ဒီဟာအလုရှုပ်တာတမျိုးသူလုံပေးရတာတို့မျိုးပြခံပြောတာတွေဖြစ်ပါတယ်ဦးဇင်းတို့လည်းနောက်တော့ဒီတရားကိုကျင့်တော့မှဒီဂုံတော်မြင်တော့မှမိဘတွေကိုလည်းအဲလို့ဆိုတော့ဒီသူ့ကိုမိဘတွေကိုလည်းအဲပို့ပြီးတော့လေးစားတက်လာတယ်ကြည်ညိုတက်လာတယ်ကိုယ့်ဘက်ကိုယဟန်ဝိတ္တာဝိတ္တာပါမိဘရဲ့ဂုံကျေးဇူးကဘာလို့ဂုံဒီဂုံကျေးဇူးတွေကိုဟိုဆက်နိုင်တယ်လို့ဆက်ကြရတာပါပဲအခုလောကထဲမှာနေတဲ့ယောဂီတွေဆိုတော့ကိုယ်တော်ဆက်ကြသေးတယ်ကိုယ့်ရဲ့မိဘကိုဒီစိတ်ဆင်းရအောင်ဟိုမထားဘူးကိုယ့်ရဲ့မိဘစိတ်ဆင်းရတစ်ချက်လေးစိတ်ဆင်းရဝင်လေခုမှလည်းပြန်ပြီးတော့ပြန်ဖြစ်တာပဲလောကမှာလည်းဒါယောဂီတွေကြားဘူးတယ်ဟိုဒီကိုယ့်ရဲ့ကိုယ်ပြောလိုက်လို့မိဘကမျက်ရင်ကျသွားရင်လေဒီသားသမီးဘယ်တော့မှမကောင်းစားတော့ဘူးဒါဦးဇင်းတို့ငငယ်တော့ကဒီအဖိုးတွေရှိတော့ပြောသွားတာမိဘကိုဘယ်တော့မှဆင်းရအောင်မလုပ်နဲ့မိဘရဲ့မျက်ရည်တစ်စက်ကသာသမီးမှာတတ်တတာဆင်းရဲရတယ်ဆိုတော့မသိလို့မကြောက်ကြဘူးတကယ်လည်းသိလို့ရှိရင်သိမှလည်းကြောက်တာဘူးမသိရင်တော့မကြောက်ဘူးပေါ့ဦးဇင်းတို့ဒီတရားတွေကျင့်လာတော့ဩကိုစိတ်ချင်းရအောင်လှုပ်လိုက်တဲ့မိဘရဲ့မျက်ရည်တစ်စက်မိဘရဲ့မျက်ရည်တစ်စက်သာသမီးဟောလည်းဆင်းရဲတာတသက်ဆိုတော့အဲ့တော့မှအေးဟုတ်တာပဲရှင်လူကြီးတွေပြောသွားတာအဲ့လိုရှင်လူကြီးတွေပြောသွားတဲ့စကားကိုအခုဒီထဲမှာရှိတဲ့တက္ကသိုလ်ကျမတွေဆိုဦးဇင်းနဲ့အသက်ကြီးတဲ့ဒီတက္ကသိုလ်ကျမတွေအများကြီးပါပဲဦးဇင်းနဲ့ပို့ပြီးတော့ကြားဘူးတာပေါ့ဒီမြို့ပေါ်မြို့ကြီးဒီပေါ်တွေမှာနေတဲ့ယောဂီတွေဆိုပို့ပြီးတော့ကြားဘူးတယ်ဦးဇင်းတို့ကတော့မှနေတာဘာမှလည်းဘဟုတုတ္တအတွေ့အကြုံလည်းမရှိပါဘူးနောက်ပြောဒီအဲ့ဒီအခုရှိတောင်းကဒီပြောတဲ့အောက်စားကြီးအဲအဲ့ဒါဒီပဲဦးဇင်းတို့အခုကပြန်သိတာပါခိုးတောင်းကတော့မသိဘူးဒီမင်းတို့ခေရောက်လို့ရှိရင်ဒီနေခုနှစ်ဆင်းထွက်ပြီးတော့တဲ့ကဘာပြတ်တာမြင်လိုက်တယ်အဲ့တော့ဦးဇင်းကမေးတယ်ဒီအဖိုးတို့ဒီခေမှမမြင်ဘူးလားမမြင်ရဘူးလားဆိုတော့ငါတို့ခေမှမြင်လည်းမမြင်ရဘူးတဲ့တွေ့လည်းမတွေ့ဘူးတဲ့အဲ့ဒါဆိုတော့ဦးဇင်းကစဉ်းစားတယ်ဟုတ်ပါဘူးသူတို့ခင်မှာမမြင်ငါတို့ခစ်ကြညင်ရမှပြောတယ်ဘယ်လိုပြောလို့ကြောမမသိဘူးအဲ့ဒါလိုပြောတယ်နောက်တော့မင်းတို့ခစ်ရောက်လို့ရှိရင်တဲ့ဒီတန်ကျွဲပင်ကိုပကတ်ဆင်တဲ့ခစ်ရောက်သွားလိမ့်မယ်အဲ့တော့ဦးဇင်းကစဉ်းစားတာပေါ့တန်ကျွဲပင်ကတေးသေးလေးတထွာလောက်ရှိတယ်အဲ့တော့ပကတ်ဆင်ပြီးတော့နေမယ်ဆိုတော့အဲ့ဒီအချိန်ကျရင်လူလေးတွေကတေးသေးလေးပဲရှိတော့မှာပေါ့ဦးဇင်းတွေးတာက
နော်ဒီဘက်တရားတွေကျင့်လာတဲ့ခါကျတော့မဟုတ်ဘူးကိုအရင်ကထင်တာနဲ့ဒီတရားတွေကျင့်လို့ဟိုပြန်ပြီးတော့သိသွားတာနဲ့အခုနောက်ကလည်းဒီနေ90ဆင်းထွက်ပြီးတော့ကဘာပြတ်တယ်မင်းတို့တွေးလိုက်မယ်ဆိုတော့ဒီတရားတွေကျင့်တော့မှသိလာတယ်ဦးစင်းတော့ဒီနေ90ဆင်းထွက်လို့ရှိရင်လည်းညချောင်းအင်းအိုင်သမုတ်တရားတွေအကုန်လုံးခန်းချောက်သွားတယ်အဲ့တော့ဒီနေတစ်ဆင်းနဲ့တော့မှဒီလောက်ပူနေတယ်တော့90ဆင်းဆိုရင်ဒါဖြစ်လောက်တယ်90ဆင်းဆိုအရှိန်တော်တော်ပူလို့တော်တော်ပြင်းလို့ဒီတစ်ပင်နေဆိုလည်းမရှိတော့ဘူးအကုန်လုံးပြန်ကြသွားနေကိုယ်ဆိုင်ရပြင်းတော့အဲ့ဒီလိုပြောခဲ့တော့အေးဟုတ်မှာပဲဒီနေ90ဆင်းထွက်ရင်ဒီမြစ်ချောင်းအင်းအိုင်သမုတ်တရားတွေခန်းချောက်သွားတယ်ဒီတစ်ပင်နေမိလောက်ပြီးပြာကြသွားတယ်ဆိုတော့ဟုတ်မယ်ပေါ့ဟိုဒီအဖိုးကြီးရှိတော်ကပြောသွားတာကသူတို့ကပညာနဲ့ပြောတာဦးစင်းတို့ကကိုယ်ကိုယ်အတွင်းနဲ့ဝင်တွေးတယ်အခုယောဂီတွေအရာအတိုင်းအခုချိတဲ့အခုတရားနာတဲ့ယောဂီတွေလေအကုန်လုံးမြင်ဘူးတယ်တွေ့ဘူးတယ်နေခွန်းနဲ့ဆင်းထွက်ပြီးတော့လေကဘာပြတ်တယ်တွေ့ဘူးပါတယ်ကြောင်တောင်ကြီးတွေ့ဘူးတယ်အဲ့ဒါမသိလို့ဘာဖြစ်လဲဆိုတော့ဒီနေခွန်းနဲ့ဆင်းထွက်ရင်ကဘာပြတ်တယ်ညချောင်းအင်းရဲ့သမုတ်တရားတွေခန်းချောက်သွားတယ်ဆိုတော့ဟိုနေခွန်းနဲ့ဆင်းထွက်တာကိုပြောတာလေဒီကနေ့ကျတော့ဘောဇောခဏတံပြန်ပါဇောခဏတံပြန်တော့ယုတ်ကဘာနံကဘာတွေပြက်ဒီယုတ်ကဘာနံကဘာတွေပြက်တဲ့ပြက်သွားတဲ့ခါကျတော့ဒီပထဝီပေါ့ဒီပထဝီတည်သောအဘောဝါရောက်တဲ့ဒီဓာတ်တွေလည်းအကုန်ပြက်ဒီဓာတ်တွေပြက်မှာတော့ဒီမျက်စိနားနာလည်းရကိုမနော6ပေါက်6ဓာတ်ကယူစီးထွက်ကြနေတယ်ဒီစာလို့ခေါ်တော့ဒီအာသောတရားဆိုတဲ့ဒီရည်ရင်ကြောမျောနေတာတွေကအတ္တကိုနှစ်ချောင်းအင်းအိုင်သမုဒ္ဒရာတွေနဲ့နိုင်ပြီးတော့ပြောသွားတာအတ္တတွေခန်းချောက်သွားတာကိုပြောသွားတာအပြီးသတ်ကြတာအဲဒီလိုလည်းပဲဟိုနေအခုလည်းတရားကျင့်တဲ့ယောဂီတွေဒါတွေ့ဘူးတယ်မသိလို့ပေါ့ဥသိလို့လည်းမသိဘူးဒီတရားတွေကျင့်တော့အေးဟုတ်တာပဲဒါလူတိုင်းတွေ့ဘူးတယ်ဟိုခလေးလေးရဆက်ဟိုဒီအခုဥသိလို့အခုလက်ရှိနေတဲ့ကဘာကိုပြောတာမဟုတ်ဘူးဒီယုတ်ကဘာနံကဘာဒီဇောခဏတံပြန်တော့ယုတ်လည်းပြတ်နံလည်းပြတ်ပဲအဲ့ဒီယုတ်လည်းပြတ်နံလည်းပြတ်တာကိုကဘာနဲ့ချီမျောလိုက်တော့ဦးစင်းတို့ကအပြင်ကိုယူမိသွားတယ်အဲ့ဒီအပြင်ယူမိသွားတဲ့အတွက်လွဲနေရတယ်နောက်ပြီးအခုနောက်တော့ကအဲမင်းတို့ခေရောက်ရင်ဇန်ကျွဲပင်ကိုပကတ်ဆင်နဲ့ခေရောက်မယ်ဆိုတာကလည်းအဲ့ဒါလိုပဲဒီဇန်ကျွဲပင်ဆိုတာကသူကဘာလို့လဲဆိုတော့နိနံကိုပြန်ကောက်တာကိုဇန်ကျွဲပင်ဆိုတော့ကြာတဲ့ပရင်ငါးကောက်တယ်တန်ကျွဲပခတ်ဆင်တယ်ဆိုတော့ဒီပခတ်ကြတော့ကြာတဲ့ပရင်ငါဟိုပခတ်ဆင်တာကြတော့ဆက်လိန်ဆိုတော့တော့မင်းတို့ဖြည့်ရောက်ဝင်၁၂နှစ်၁၃နှစ်နဲ့အိမ်တော်နေကြမယ်အခုလည်းဟုတ်တာပဲနောက်ရောက်ပေါင်းမှအသက်အစိမ့်မရှိတဲ့ကောင်ရှိမရှိဘူးကြားနေတာပဲယောဂီတွေအပြင်းသက်ကြတော့အတ္တကိုပြောသွားတာကိုရှေ့လူကြီးတွေကသူတို့အမျိုးသူတို့ဟိုပညာနဲ့သူတို့ကပြောသွားတယ်ဦးစင်းတို့တွေးကြတခြားဟိုတကြွပြည်တထွာလိုက်ဆိုတော့ဟိုပရွက်စိတ်လောက်ပဲရှိတော့လူတွေကအဲ့ဒီအထိရောက်သွားမယ်ပေါ့တတ်တော့မဟုတ်ဘူးနိနန္ဒပြန်ကောက်ယူရတာဟိုနိနန္ဒပြန်ကောက်တဲ့အခါကျတော့မင်းတို့ခေရောက်ရင်အဲ73နှစ်74နှစ်75နှစ်နဲ့အိမ်တော်တွေကြာကြမယ်ဒီဘက်ရတော့လေဦးစင်းတို့ကြာကြာလဲကြာတာပါပဲနောက်ရောက်ပေါင်းလို့ဟိုအသက်အစိမ့်မပြေလို့မိဘတွေကပြန်ခွဲရတာနဲ့ပြန်ခေါ်ရတာနဲ့ဒါယောဂီတွေလည်းကြားဘူးမှာပါပဲအဲ့တော့လူကြီးသူမတွေပြောတဲ့ခါကျရင်ကိုဟိုဟိုမချင်မြတ်မမြတ်မြင်ကိုကြားခွေးတဲ့ဟာလေဒီတရားတွေကျင့်လို့ရှိရင်ဒီတရားရဲ့သဘောနဲ့လေပြန်ပြီးတော့သိသွားပါလေယောဂီတွေဒါကြောင့်မို့လဲဦးဇင်းတို့ပြတဲ့ခါကျရင်ဒီခန္ဓာကိုပဲပြန်ပြီးတော့ပြပေးရတယ်ဒီခန္ဓာမှာသဘောပေါက်ရင်အပြင်းဟာတွေလည်းဒီခန္ဓာထဲကိုဝင်ပြီးတော့ယောဂီတွေသဘောပေါက်ပါလိမ့်မယ်အဲ့ဒါကြောင့်မို့ကိုယ်ရင်ရောက်တဲ့ခါလဲကျူးကျူးဆာဆာနဲ့အထုတ်ကြပါလို့ဦးဇင်းတိုက်တွန်းရင်းနဲ့ဒီနေ့တည်းနေကုန်တဲ့အဆုံးသတ်ပါတယ်